ါပါ DBBU မြင်သင်ကြားရဲ့နောက်ဆုံးချိန်ထိစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါပါကြရပြည်နယ်ဒမော့ဆိုမြို့နယ်ခါလန်ဆေးရုံကကျန်းမာရေးဝန်ထမ်းတွေဟာကျန်းမာရေးစောင့်ရှောက်မှုနည်းတဲ့ကျေးရွာတွေနဲ့စစ်ဘေးရှောင်စခန်းတွေကိုမိုဘိုင်းစနစ်နဲ့တပတ်နှစ်ရက်စေကူတာပေးနေပြီးအခုခါမှာတော့ဆေးဝါးမလုံလောက်တော့တဲ့အတွက်ရန်နာရမယ့်အခြေအနေရောက်နေတယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကပြောပါရယ်။ခါလန်ဆေးရုံကိုတမောဆိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဖွင့်ထားတာဖြစ်ပြီးလက်တလုံးမိုးရွာသည့်ကာလမှာကလေးတငယ်ဝမ်ပြက်ဝမ်လျှောနှာဆေးချောင်းဆိုးအာဟာရချို့တဲ့တာနဲ့ရာသီတုတ်ကွေးရောဂါတွေအဖြစ်များနေကဆေးမလုံလောက်ဘူးလို့လည်းဆိုပါရယ်။မိုဘိုင်းစနစ်နဲ့ကုသပေးတဲ့နေရာမှာတပတ်ကိုလူဦးရေ100ကျော်ကုသပေးနေရပြီးဆေးဝါးလှူဒန်းသူတွေရှိပေမဲ့ယောဂအဖြစ်များတဲ့ကာလမှုအခက်အခဲဖြစ်နေတာလို့လည်းပြောပါရယ်။စစ်ဘေးရှောင်တွေဟာတစ်ပင်ဝါးပင်တွေကြားမှာဖြစ်တယ်လို့နေထိုင်နေကြရပြီးနေရာထိုင်ခင်းမတန့်ရှင်းတာကြောင့်အခုလိုယောဂအဖြစ်များတာလို့လည်းဆိုပါရယ်။ခါနန်ဆေးအဖွဲ့ကို2021စက်တင်ဘာလလောက်ကစတင်ချောင်းခဲ့တာဖြစ်ပြီးတော့လက်ရှိအချိန်မှာလူဦးရေ4000လောက်ဆေးဝါးကုသပေးခဲ့ပြီဖြစ်တယ်လို့လည်းသိရပါရယ်။ခါနန်ဆေးရုံအတွက်ဆေးဘုတ်ကုန်ကြောင်းွေဟာတလောက်ကို30လောက်ကုန်ကြပြီးတော့တမောဆိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့ခါနန်ဆေးရုံတွေရဲ့လူမှုကွန်ရက်စာမျက်နှာတွေကနေတဆင့်လှူဒန်းနိုင်တယ်လို့လည်းသိရပါရှင်။ပဲခူးတိုင်းကျောက်ကြီးမြို့မှာဇူလိုင်လ14ရက်နေ့နေ့လယ်ကစစ်ကောင်စီရဲ့လက်နက်ကြီးကြီးထိမှန်ပြီးတော့အမျိုးသားတယောက်ဒေဆုံးကကလေးငယ်2ယောက်ဒဏ်ရာခဲ့တယ်လို့ဒေသခံတွေစီကနေသိရပါရယ်။မနေ့မနေ့ပိုင်းကစပြီးစစ်ကောင်စီတပ်ကစင်မတော်နဲ့ပြူဟာကုန်းအဟောင်းနေရာကနေ60မမ81စတဲ့လက်နက်ကြီးတွေနဲ့ပစ်ခတ်တာကြောင့်ဆက်လေးကျွော်ပြင်ကိုလက်နက်ကြီးကြီးတွေကြပြီးအမျိုးသားအသက်40ကျော်ရွယ်အမျိုးသားတဦးကြီးစထိမှန်သေးဆုံးသွားခဲ့တယ်လို့ဒေသခံတယောက်ကပြောပါရယ်သူရဲ့10နှစ်အရွယ်သမီးနဲ့လသားအရွယ်သမီးငယ်လေးတွေပါလက်နက်ခြေထောက်နဲ့တင်ပါတွေမှာမစိုးရင်ရတဲ့တရားရခဲ့တယ်လို့လည်းဆိုပါရယ်စစ်ကောင်စီတပ်ကကြောက်ချင်းမြို့ရဲစစ်မတော်ဘျူဟာကုန်းအဟောင်းမြို့အဝင်ထွက်ညောင်ကုန်းဖုံကြီးကျောင်းစစ်တောင်းမြေအနောက်ဘက်ကန်နတ်တန်ကွင်းစစ်တောင်းတရာချင်းနဲ့တလိုင်းထူဖုံကြီးကျောင်းတွေကလည်းလက်နက်ကြီးတွေအထိုင်ချကနေစဉ်ကြေးရော်တွေဘက်ကိုပြစ်နေတာလို့လည်းဒေသခံတွေကပြောပါရယ်ခေညူတည်ရင်ကိုးနေမြေမှာဇွန်လလေကစပြီးတော့ဒီကနေ့အထိလက်နက်ကြီးကျောင်းတယောက်သေဆုံးပြီးခလေးငယ်3ယောက်အပါအဝင်10ယောက်ကျော်ထိခိုက်ဒဏ်ရာရကကျွမ်းသာစတဲ့တရိတ်ဆန်တွေလည်းတည်ကြည်ပျက်စီးခဲ့ရတယ်လို့ဒေသခံတွေစီကနေသိရပါပါရှင်။စကိုင်းတိုင်းအင်းတို့မြို့နယ်တွေကအလဲစိတ်ကျွော်ကိုအင်အား80ဝန်းကျင်ရှိတဲ့စစ်ကောင်စီတပ်ဖွဲ့တွေရောက်လာပြီးတော့ PDF နဲ့ NLD ကိုထောက်ခံတဲ့နေအိမ်တွေလို့ပြောကဒေသခံတွေရဲ့စိုင်းကယ်တွေနဲ့နေအိမ်တွေအပါအဝင်အိမ်ထဲကပစ္စည်းတွေကိုဝင်ရောက်ဖျက်ဆီးခဲ့တယ်လို့ဒေသခံတွေစီကသိရပါဗျ။တရင်းဘေးတိုင်ကြားသူရှိလို့အခုလိုဝင်ရောက်ဖျက်ဆီးတယ်လို့ထင်ပြီးဆိုင်ကယ်တွေကိုလည်းမိရှုကအသုံးဆောင်ပစ္စည်းတွေလည်းရိုင်းနဲ့ဖျက်ဆီးသွားတယ်လို့ဆိုပါရယ်။မဲစာရဲစခန်းမှာစခန်းချနေတဲ့စစ်ကောင်စီတပ်ကလာရောက်ဖျက်ဆီးသွားတာဖြစ်ပြီးတော့အိမ်ကြီး200ကျော်ရှိတဲ့အချိန်မှာ100လောက်ဖျက်ဆီးဆုံးရှုံးကုန်တယ်လို့လည်းဆိုပါရယ်။စစ်ကောင်စီတပ်ကဝင်ရောက်စီးနင်းခဲ့တာကြောင့်ဒေသခံပြည်သူထောင်ချိုဟာဘေးလွယနေရာတွေကိုထွက်ပြေးတင်းရှောင်နေကြရတယ်လို့ Indo Revolution IR ကထုတ်ပြန်ထားပါတယ်ရှင်။မန္တလေးတိုင်းမိုးကုန်းမြို့အနောက်ပိုင်းအောင်တလင်ရွက်ကပ်ကပြည်သူ5ယောက်ကိုစစ်ကောင်စီတပ်ကဇူလိုင်လ23ရက်နေ့မနက်ပိုင်းမှာဖမ်းသွားပြီးတော့ကြောက်သွေးကုံကငွေကျပ်300ကျော်ကိုလည်းသိမ်းသွားတယ်လို့မြို့ကန်တွေကပြောပါတယ်။စစ်ကောင်စီတပ်ကအိမ်တော်စုဇေယျနဲ့ဖန်ဝရံနံပါတ်စရင်တိုက်စစ်ပြီးတော့ကြောက်သွေးခုံကအမျိုးသမီး3ယောက်နဲ့အမျိုးသား2ယောက်ဖမ်းဆီးခံခဲ့ရကကြောက်တွေနဲ့ငွေကျပ်300ကိုလည်းသိမ်းဆီးသွားတယ်လို့ဆိုပါရယ်ရက်ကွက်ခြေကအိမ်တွေကိုတိမ်တက်ဆင်းစစ်ဆေးခဲ့တာဖြစ်ပြီးကြောက်သွေးခုံကကောင်လေးတယောက်ကစစ်ခွေးလို့ပြောခဲ့တာကြောင့်အဲ့ဒီနေရာမှာပဲခွေးလို့ဥခိုင်းတယ်လို့လည်းဒေသခံတွေကပြောပါရယ်ရက်ွက်တည်တဲ့အဲ့ဒီလိုစစ်ဆေးနေတဲ့အချိန်ဘသူကမှအပြင်ထွက်ခွင့်မပေးဘူးလို့လဲဆိုပါတယ်။ပြီးခဲ့တဲ့ဇွန်လတတိယဘက်ကစလို့မိုးကုန်းမြို့မှာစစ်ကောင်စီကရက်ွက်တည်တဲ့အင်အားသုံးပိတ်ဆို့ပြီးတော့မပုံတင်တဲ့အိမ်တော်စုဇေယျတွေတိုက်ကစစ်ဆေးနေတာလည်းဖြစ်ပါတယ်ရှင်။ကချင်ပြည်နယ်မြစ်ကြီးနားမြို့မှာလီစုပြည်သူစစ်အဖွဲ့ကောင်ဆောင်ဦးရွှေမင်းလုပ်တဲ့အစည်းအဝေးတွေအစီအစဉ်တွေမှာပြည်သူတွေအနေနဲ့မပါဝင်ကြဖို့ရေးသားထားတဲ့သတိပေးစာတွေကိုမျိုးပြပြောက်ကြားတပ်ဖွဲ့ကဇူလိုင်လ14ရက်နေ့ကမြစ်ကြီးနားမြို့မှာဖြန့်ဝေခဲ့ပါတယ်။လီစုပြည်သူစစ်အဖွဲ့ဟာအာဏာသိမ်းစစ်ကောင်စီနဲ့ပူးပေါင်းပြီးစစ်ကြောင်းထိုးကပြည်သူကာကွယ်ရေးတပ်ဖွဲ့တွေနဲ့တိုက်ပွဲမှာပါဝင်တိုက်ခိုက်နေတယ်လို့လုံခြုံရေးအရနာမည်မဖော်လိုတဲ့ဒေသခံတယောက်က GBV ကိုပြောပါရတယ်။
လီစုဒူးလေးပါတီဥက္ကဋ္ဌဦးရွှေမင်းဟာအကြံဖတ်စစ်ကောင်စီရဲ့လက်ကမ်းတုပ်ဖြစ်ဆောင်ရွက်နေတယ်လို့သတိပေးစာမှာရေးသားထားပြီးတော့အခွင့်အရေးရရင်ဘယ်နေရာမှာမဆိုတုတ်တင်ရှင်းလင်းသွားမယ်လို့လည်းမြို့ပြပြောကြားတက်ဖွဲ့ကထုတ်ပြန်ထားပါရ ပြည်ကရေးပိုင်းကလည်းမြကြီးနာမြို့မှာရှိတဲ့ဆောက်လုပ်နေစေဒူးလေးပါတီရုံအစ်စ်ဘုံဖောက်ခွဲသတိပေးခံခဲ့ရတာရှိပေမဲ့ပါတီဥက္ကဋ္ဌကတော့အဲ့ဒီရုံကဒူးလေးပါတီရုံမဟုတ်ဘူးလို့ညင်းဆိုထားကဒေသခံတွေကတော့ဒူးလေးပါတီရုံဖြစ်တယ်လို့ပြောထားပါတယ်ရှင်။ကချင်ပြည်နယ်အတွင်းကပူရာဝရေခဲတောင်ထွက်ဆင်းမြေရှိပရီဈေးကွက်ဟာဒီနေ့ဈေးကွက်မှာဈေးကျဆင်းနေတဲ့အတွက်မိသားစုရက်တည်အခက်အ
ီတွေကိုသာဈေးကောင်းပေးဝင်နေကြတယ်လို့လည်းဆိုပါတယ်ပူရာဝရေခဲတော်တွေမှာခါတိုင်းနှစ်တွေကရှိပရိပေါက်တဲ့မော်တွေအများအပြားရှိခဲ့ပေမဲ့လည်းဒီနှစ်မှာတော့မော်နှစ်ခုသာပေါက်နေတယ်လို့ရေခဲတော်ကိုရှိပရိခြားဖွေပြီးတော့ပြန်လာသူတဦးကလည်းပြောပါတယ်ဒီနှစ်ပူရာဝရေခဲတော်အတွက်ရှိပရိစေကွက်ဟာခါလန်ဒေသဘက်မှာရှိတဲ့မော်ဘက်ကိုခြားဖွေသူတချို့သာနင်းနေပါပါရောင်းနိုင်ခဲ့တာဖြစ်ပြီးတော့မရွေတောင်နဲ့တချို့မော်ဘက်သွားရောက်ခြားဖွေတဲ့သူတွေကတော့ကုန်ကျစရိတ်တောင်မကမိဘူးလို့လည်းဆိုပါတယ်ရှင်TVB ရုပ်မြင်သံကြားရဲ့နောက်ဆုံးချိန်ထိစူးစီးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကျမနေရီပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။